ကျွန်တော်ကတော့ဂျေးမီပါကျွန်တော်တို့ရဲ့တခြင်းဝိုင်းစီစဉ်ကနေအားလုံးကိုကြိုဆိုပါတယ်ဒီဘက်မှာပြောပြမှာကျွန်တော်ဂျေးမီရယ်ပြီးတော့အင်ချေရယ်နောက်ပြီးတော့ကျွန်တော်နှုတ်ယူတဲ့ရဲဝင်စုပါကဲဘာလို့ဆိုကြမှာလဲပါပြောပါဒီမှာတခြင်းတွေကကိုတခြင်းတွေလည်းကိုဆိုကြမယ်နောက်ပြီးတော့ကိုယင်းတွေကအရင်ကြိုက်ခဲ့တဲ့တခြင်းတွေလည်းဆိုရမယ်လို့ပြောထားတယ်เนาะအဲ့တော့အခုရောက်ကြလေးနှစ်
အဲ့ဒီတခြင်းလေးကပထမဆုံးအသေးခွဲဇာလန်ဆိုတာဟုတ်အကိုအဲ့ဒါဟိုအရင်တော့ကကြတော့ပလေးဘွိုက်ဥဒနိုင်ဆိုတာအဲဒါပေမဲ့အင်ဂျင်ကတော့ဥဒနိုင်ဆိုတာမမိတော့ဘူးပေါ့ညီမတို့ကရန်ငယ်တာပေါ့ငယ်တော့ညီမကုန်းခန့်ဆိုတာနားထောင်မှုတယ်ကုန်းခန့်ဆိုတာမိလိုက်တယ်နောက်ပြီးတော့မဟိမာတို့ဆိုတယ်နောက်ပြီးတော့မရှိဆိုတယ်ညာကြီးပဲဒီတခြင်းဆိုကြတယ်အဲ့တော့အင်ဂျင်ကလည်းဒီတခ
ဟုတ်ကဲ့ဒီနေ့ကျွန်တော်တို့ဟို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 
ya classic dia debo ba tu lo le bai pyo da ka ba bai le pyo ai music ga bai pyo di ni chanaw ya band the tree ya chanaw ne a yin nong ga myaw mya so a lou de lou pu do da myo tu lo ne du du bian lai yan kaung mae so pyo ai dia le ne ai sai aim mat so ya tchin le so ba me a lo bdu yin so ma le a khu the tree lesson ma ma yaw ni bi so mya bai yin so lai ba okay okay in che yin so so ba no a so prathama song de kwe san le so tchin le so ba me ကျေးဇူးတင်ပါတယ်ခင်ဗျာဒီစီပြေလို့မကြည့်ကလေးဟာဒီတက်ချေရောင်းနေလည်းမရောင်းလာတာဘာကြောင့်ကြီးလဲအချိန်ဘဝကလည်းလုံးနာအချိန်ရဲ့တစ်စိစဉ်းစားနေဝင်ပြီးတော့ဘယ်ချေတူချာနေသလား
Di kau kah jei suaya mah? Ada. Jei ya? Esok tu je. Jei dia ada semua, nak dia dia kau mah? Emma, ngadu ngaji chess ya so ngadu ada semua biar lo tu kau ya semua jua balo pergi kau cemar. ก็สักโลกก็สากันเน่นาเดมาอิงโดเมชาละยะเดเฮ้บามิวสิคเลโลมินุงาเมงาตีเดฮิปฮอปแรปบาเบ้ดีจาเดนาทองเนตะชินเดเลอะคูเมียดออโฮฮองตัวบีเบ้ดาเบ้แมนาทองดีคูเดตี้มะโยเดบูมะฮองเดบูเคมะนาจาบูกีตายินซีจองตะตวินเซซิออนแรปกีตากะตะยะยูบีมะจามิวสิคด้วยกูบีตะคูตัวนาทองโลดอชอมเวดาคะนาเดเบ้คะนาเลบาเบ้ปีตัวดอเลดีแรปเบ้ ในกองชอบตัวเปลี่ยนแล้วดอกกองซาลืมเปลี่ยนในวิญญาณในกูปั้นเพียบอมอบิกาสิ้นซากองในมาเลยสิ้นตัวเปลี่ยนดีอาเดเบตกูบิคูสิ้นซายาหยอกยินเลยดิสโกตัวพอหยอกดอกแลแรปชินะจาเมียตอนในจาเดมาโทจาเจ็กจาเปลี่ยนไล่จานอกดอกถ้วยเป็ดกูก็ขอโกแตกกาเดกะกะตะตันวูแตกแกรนดีดอเนสติบวากูขนาเมมะแนยอมมานาทองดอสุดอกกิดอเนสติดาอาโกควินไลดอนายแลตันกะ12 โอ้น้องมัมชีดาโกเอ็งแม่แต่ก็ใส่ด้วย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 โอ้น้องมัมชีดาโก ကျွန်တော်ကြည့်ရလေအမ်လူငယ်တရားဟစ်ဟော့ဖြစ်ဖို့နှိုးဆော်ထားတဲ့စာသားရဲ့အများကြီးပါတယ်နော်ဟစ်ဟော့လူတွေအကြောင်းတွေရောနောက်ပြီးဟစ်ဟော့ရဲ့အဲ့လိုမျိုးဇာတ်ရိုက်တွေရောရေကြီးကြီးချင်းစပြီးတော့ပထမဆုံးကြားရတဲ့အချိန်မှာဘလို့ခံစားရလဲဆိုကျွန်တော်ပြောပြပါဦးဒီကဘာပြင်းပြနေလဲဆိုကက်ဆက်အစုပ်ကြီးနေလဲလက်မျိုးထမ်းမျိုးတို့မျိုးထဲမှာလိုက်ပြီးတော့လိုက်ဒုက္ခပေးတဲ့ဟ
ျွန်တော်ဖိတ်ခေါ်ပါတယ်တောင်းတရစိမ့်နေမှုချေတဲ့နဲ့နဲ့သောတော်ပြည်သူတို့တို့နေပြီခိုင်ကားရပြေကသာကမဲ့ကြရနေတဲ့ငါရဲ့ပြေကမင်းရဲ့ချင်းနဲ့တဆိုင်ပါတယ်မင်းရှိရပြေကသပြတဲ့ညာနဲ့သူတို့ကြောင့်ရှိလာပါဘူးRay say every thought we make It's a jingle me on a day Got a pick on me a chin It's a sign of a day Got the wild go down And there's a big guy A big guy on a minute Many a ray go low So no he chin And he a bit I count on Been on the line So long been on the line Been on the line Like I
โอเคခုကျွန်တော်နှုတ်ယူတန်ပန်နဲ့နှိမ့်ဆက်ပေးခြင်းဒါကဂီတာဒီရဲ့ PA ပါဒါဒရမ်မာစီကေဟိုဘက်ကဘေ့စ်ကြီးကရာတာโอเคဟုတ်ပါပြီအဲ့တော့ဒီတစ်ပတ်ကတော့အင်ချီတို့အရန်ကြိုက်တဲ့ချင်းတွေဆိုကြရဲကျွန်တော်နောက်တစ်ပတ်ကြားလို့ရှိရင်ပြည်သက်တွေအားလုံးအင်ချီတို့ကကြောင်းနဲ့ကြောင်းနဲ့မှာအင်ချီကကိုရဲငွေဆိုရဲကြိုက်တဲ့ချင်းတွေတော့ကြောင်းမယ်ဟိုကိုကြီးကြိုက်တဲ့ချင်း